အားလုံးပဲမင်္ဂလာပါ Joby Village Page မှာကြိုဆိုပါရစေကျွန်တော်နာမည်ကတော့ရဲသူအောင်ပါဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ဘာသင်ပေးမှာလဲဆိုတော့ကျွန်တော်ဒီနေ့သင်ပေးဖို့အလှည့်ကျတာကတော့ Adobe Illustrator software ထဲမှာဒီအခုကျွန်တော်ပြထားရပါတော့ဒီရေစက်ကြတဲ့ effect ကလေးကိုဘယ်လိုမျိုးဆွဲရမလဲဆိုပြီးတော့ကျွန်တော်ဒီနေ့သင်ပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ Adobe Illustrator နဲ့ပတ်သက်ပြီးတော့သိရသူလည်းရှိလိမ့်မယ်မသိရသူလည်းရှိလိမ့်မယ်เนาะ Adobe Illustrator ဆိုတာဘာ software လဲဆိုလို့ရှိရင်ကျွန်တော် graphic designer တွေသုံးတဲ့ software ဖြစ်ပါတယ်ဒီထဲမှာကျွန်တော်ဒီ logo တွေဆွဲတာပြီးရင်ကျွန်တော် t-shirt design တွေဆွဲတာပေါ့เนาะထပ်ပြီးတော့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဒီအိမ်နိုင်ရံမှာပေါ့เนาะ wallpaper ကတ်တဲ့ဒီပုံလေးတွေဆွဲတဲ့အချိန်မှာလဲပတ်တန်တွေမှာလဲပတ်တန်တွေဆွဲတဲ့အချိန်မှာလဲဒါ Adobe Illustrator ကိုအသုံးပြုပါတယ်ဒါအနောက်တိုင်းကgraphic designer တွေတော်တော်များများလူမျိုး business နဲ့ပတ်သက်ပြီးတော့အကြီးလုပ်ချင်တဲ့အချိန်တွေမှာပေါ့နော် Illustrator နဲ့ပတ်သက်ပြီးတော့ business အကြီးလုပ်ချင်တဲ့အချိန်တွေမှာဒါအသုံးပြုပါတယ်ဒါကျွန်တော်ဘုဒ္ဓအနေနဲ့ knowledge sharing တစ်ခုအနေနဲ့ပြောပြခြင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ရေစက်ကြတဲ့ effect လေးကိုလွယ်လွယ်ကူကူပဲ AI နဲ့မှာပေါ့နော် Adobe Illustrator ထဲမှာဘယ်လိုဆွဲမလဲဆိုပြီးကျွန်တော်စိတ်ကူးရတဲ့အချိန်မှာကျွန်တော်ဒီမှာပေါ့နော် browser ထဲမှာကျွန်တော်ဒီ graphics designer တွေတုံးတဲ့ website တွေပေါ့နော် icon တွေကိုကျွန်တော်တို့ဒီ free template တွေပဲဖြစ်ဖြစ်ကျွန်တော် pricing ဒါမှမဟုတ်ကျွန်တော် subscription ယူပြီးတော့လာစဉ်ပတ်စံပေးပြီးတော့ဖြစ်ဖြစ်ယူလို့ရတဲ့ website တွေမှာကျွန်တော်တွားကြည့်ရပါတော့ဒီ website လေးရဲ့နာမည်ကကျွန်တော်ဒါအမြန်ပဲတွားကြည့်ထားအချိန်မှာ flat icon လား flat icon လားဘလို့အတန်ထွက်လဲတော့ကျွန်တော်လည်းမသိဘူးပေါ့နော်ဒီ website လေးမှာဒီလိုမျိုးကျွန်တော်တို့ဒီရေစက်ကြတဲ့ effect လေးတွေကိုအများကြီးပဲကျွန်တော်တွေ့ရတယ်အဲ့တော့ကျွန်တော်ဒီနေ့ tool လေးတွေကိုအသုံးပြုရင်လည်းဒီထဲက idea တူရင်လည်းတူလိမ့်မယ်ပေါ့နော် creation တစ်ခုကိုကျွန်တော်ယူပြီးတော့အသုံးပြုကြည့်အောင်ပေါ့နော်ဒီပုံလေးကိုကျွန်တော်ဆွဲကြည့်အောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်ခုဆွဲထားတာဆိုလို့ရှိရင်ဒီပုံလေးဟုတ်ပြီနော်အဲ့တော့ဒီပုံလေးကိုကျွန်တော်ဆွဲထား okay အဲ့တော့ကျွန်တော်ဒီ website တွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးရှင်းပြချင်တာကဒါ graphic designer တွေအသုံးပြုတဲ့ website တွေပဲဖြစ်ပါတယ်ဒီ website ထဲမှာကျွန်တော်ဒီပတ်စံပေးပြီးတော့လည်းအသုံးပြုလို့ရတယ် free template တွေနဲ့လည်း download ဆွဲလို့ရတယ်ဒါမှမဟုတ်ကိုက Adobe Illustrator ကိုသုံးတတ်တဲ့သူကိုဒီအလုပ်တစ်ခုအတွက်ပေါ့နော် client တယောက်ကလာပြီးတော့ logo တစ်ခုဆွဲခိုင်းနေဆိုလို့ရှင်လည်းကျွန်တော်ဒီထဲမှာလာပြီးတော့ idea တွေယူသုံးလို့ရပါတယ်ကိုကဘယ်လိုမျိုးထပ်ပြီးတော့ထပ်ကွန်ပြီးတော့ထပ်ဆွဲမလဲပေါ့နော်ဒီလိုမျိုးကျွန်တော် idea တွေ creation idea တွေကိုဒီမှာလာပြီးယူလို့ရပါတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော် AI နဲ့ကိုအတူတူသွားလိုက်အောင်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒီကောင်းကိုကျွန်တော်ကျင့်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်ဘာမှဒီ file နဲ့ပတ်သက်ပြီးတော့ဘာမှမပြောပြတော့ဘူးเนาะကျွန်တော်တို့အသစ်တစ်ခုထပ်ပြီးတော့ create လုပ်လိုက်မယ်အဲ့တော့ Adobe Illustrator ထဲမှာ file တစ်ခုကိုကျွန်တော်က create လုပ်မယ်ဆိုလို့ရှိရင်ဘယ်ထဲသွားမလဲဆိုလို့ရှိရင်ကျွန်တော်ဒီအပေါ်မှာရှိတဲ့ file တွေကိုလာပါပြီးရင်ကျွန်တော် new ကိုနှိပ်ပေးပါဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ box တစ်ခုကြာလာလိမ့်မယ်နော်ဒီ document တစ်ခုကို set လုပ်တဲ့ box တစ်ခုကြာလာလိမ့်မယ်ဒီ box ထဲမှာကျွန်တော်တို့ဒီ untitled file မှာနာမည်တစ်ခုပေးလိုက်မယ်အဲ့တော့ကျွန်တော်ဘယ်လိုမျိုးနာမည်ပေးမလဲဆိုလို့ရှိရင်ကျွန်တော်ဒီနေ့ဘာကိုသွားမှာတော့ရေစက်ကြတဲ့ effect လို့ဆိုပြီးတော့ကျွန်တော်နာမည်ပေးထားပါတော့အဲ့တော့ရေစက်ကြတဲ့ effect ဆိုပြီးတော့ကျွန်တော်ကသွားမယ်okay အဲ့တော့ကျွန်တော်ဒီမှာကျွန်တော်လက်ကွက်ကလည်းရေစက်ကြတဲ့ ECT ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ file ကိုရေစက်ကြတဲ့ effect ဆိုပြီးနာမည်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီ width နဲ့ height နဲ့ပေါ့နော်1000 pixel အနေနဲ့ကျွန်တော်ထားလိုက်မယ် orientation မှာ portrait orientation ဖြစ်ပဲကျွန်တော်ထားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ top နဲ့ bottom မှာ line spacing ချတာကိုကျွန်တော်ဒီမှာ0 pixel အနေနဲ့ပဲယူထားလိုက်မယ်ဟုတ်ပြီနော်ဘာမှမလုပ်တော့ဘူးလုပ်စရာလည်းမလိုဘူး okay အဲ့တော့ကျွန်တော်ဒီမှာနာမည်လေးပေးပြီးသွားပြီ width နဲ့ height နဲ့ကိုလည်းကျွန်တော်ဒီ1000 pixel အနေနဲ့ setting ချပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲလွယ်လွယ်လေးပဲကျွန်တော်ဒီမှာ create နှိပ်ပေးလိုက်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် document တစ်ခုပွင့်လာပါတော့အဲ့တော့ကျွန်တော်ဒီ document မှာဘာနာမည်ပေးခဲ့တော့ရေစက်ကြတဲ့ effect ဆိုပြီးကျွန်တော်ဒီမှာနာမည်ပေးခဲ့တယ်ဟုတ်ပြီနော် okay အဲ့တော့ဒီမှာကျွန်တော်တို့ဒီကြိုက်တဲ့ပုံတွေဆွဲလို့ရတယ်ကိုယ့်ရဲ့ creation idea logo design တွေ t-shirt design တွေအကုန်လုံးကိုကျွန်တော်တို့ဒီ output ထဲမှာလာပြီးဆွဲလို့ရတယ် okay အဲ့တော့ကျွန်တော်တို့ကဒီရေစက်ကြတဲ့ effect ကိုဘယ်ကနေစဆွဲမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလွယ်လွယ်လေးပဲ rectangle tool ကိုကျွန်တော်အရင်ဆုံးစရှုသုံးဟုတ်ပြီနော်အဲ့တော့ rectangle tool ကဘယ်နားမှာလဲဆိုလို့ရှိရင်ကျွန်တော်ဒီနားလေးမှာရှိရဲဒီ tool လေးကိုကျွန်တော်က right click ထောက်လိုက်ပါထောက်ပြီးလို့ရှိရင်ကျွန်တော်ပထမအဆုံးမြင်ရတဲ့ဒီမှာ rectangle tool ဆိုတာရှိဟုတ်ပြီနော်ဒီမှာကျွန်တော် shortcut key နဲ့ပြမယ်အဲ့တော့ဒီမှာ rectangle tool ကိုကျွန်တော်ကနှိပ်ပြီးတော့ဒီမှာကျွန်တော်ဒီကိုအဆင်ပြေသလို rectangle တစ်ခုကိုကျွန်တော်တို့ကဆွဲလိုက်လို့ရတယ် mouse ရဲ့ left click လေးကိုနှိပ်ပြီးတော့အဲ့တော့ကျွန်တော်ဒီနေရာမှာနောက်တစ်ခုသတိထားဖို့ shortcut key တစ်ခုကိုကျွန်တော်ပြပြခြင်းနဲ့ဒီ shortcut key ကဘာလဲဆိုလို့ချင်းကျွန်တော် shift key လေးပါအဲ့တော့ကျွန်တော်ပြန်ပြီးတော့ control z နဲ့ undo key shortcut key ပေါ့နော် control z ကိုကျွန်တော်ပြန်နှိပ်လိုက်မယ်အဲ့တော့လူကြီးမလို့တကယ်ချင်းတို့ကတကယ်လို့ MacBook user ဆိုလို့ရှိရင်ဒီနေရာမှာ shortcut key လေးကဘာဖြစ်မလဲ command z ဖြစ်ပါလိမ့်မယ် okay အဲ့တော့ကျွန်တော်တို့ဒီမှာ rectangle tool ကိုပြန်သွားကြည့်အောင်နော်ကျွန်တော်တို့ဒီမှာ mouse ရဲ့ left click နဲ့ဆွဲတဲ့ချိန်မှာကျွန်တော်တို့ရဲ့ဒီ
rectangle 2อ่ะပေါ့နော် symmetric ပေါ့နော်အချိုးအစားညီညီကျွန်တော်မဖြစ်ဘူးပြောချင်တာကျွန်တော်ဒီထောင်းမှန်စတူကန်လည်းဖြစ်သွားနိုင်တယ်လို့အနားလေးနားဒီမညီနိုင်ဘူးเนาะတကယ်လို့လူချင်းမင်းတို့တကယ်ချင်းလို့ဟာဒီ rectangle 2နဲ့အနားလေးနားကို symmetrical ကြကြအချိုးအစားညီညီယူခြင်းနဲ့ဆိုလို့ချင်းကျွန်တော်ဒီနေရာမှာ shortcut key ကျွန်တော်ဒီနေ့ပြောပြမယ် shift key လေးကိုဖိပေးပါဒါဆိုလို့ချင်းကျွန်တော်တို့ mouse ရဲ့ left click နဲ့ဘယ်လိုပဲဆွဲဆွဲကျွန်တော်တို့ရဲ့ rectangle 2ဟာ symmetrical အချိုးအစားကြကြဆွဲလို့ရနိုင်မှာဖြစ်ပါတယ်โอเคဒါဆိုလို့ကျွန်တော်ဒီ mouse ရဲ့ left click ကို shift ကိုကျွန်တော်ဒီလွှတ်လိုက်ဟုတ်ပြီနော်ကျွန်တော်ဒီ USR ကိုသဘောကျပြီဆိုပြီးတော့ယူလိုက်မယ်ပြီးရင်နောက်တစ်ခုကဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်ရဲ့ရေစက်ကြတဲ့ effect လေးကိုဆွဲရဖို့အတွက်သူ့ကိုကျွန်တော် rotate လုပ်ရအောင်ဟုတ်ပြီနော်အဲ့တော့တကယ်လို့ rotate လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဘယ်နေရာလေးကိုလာမလဲဆိုလို့ရှိရင်ဒီထောင်သားလေးတွေကိုလာပေးအဲ့လိုလာပေးလို့ရှိရင်ကျွန်တော်ရဲ့ icon လေးဟာလှည့်လို့ရတဲ့ပုံစံမျိုးအနေနဲ့အခုလို့ကျွန်တော်မြင်နေရတဲ့ပုံစံတိုင်းတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ down မှမဟုတ်ဘူးကျွန်တော်ဒီကြိုက်တဲ့ down ကိုသွားဒီလိုမျိုးလှည့်တဲ့ပုံစံလေး icon လေးဖြစ်ကျွန်တော်ဒီ rotate ပေါ့နော်လှည့်လို့ရတဲ့ icon လေးဖြစ်ကျွန်တော်မြင်ရလိမ့်မယ်အဲ့တော့ကိုလဲကျင်တဲ့နေရာကိုရွေးပေးလိုက်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ shortcut key လေးတွေကိုဖျောက်ပြီးပြန်ပြပေးမယ်ဟုတ်ပြီနော်အဲ့လိုမျိုးလှည့်တဲ့ချိန်မှာကျွန်တော်တို့ရဲ့လှည့်တဲ့ဒီ angle down ဒီပေါ့နော်ကြိုက်တယ်လို့မျိုးကနန်းတက်မှု down ဖြစ်နေနိုင်တယ်တကယ်လို့ကိုကဒီ shift key လေးကိုဖိပြီးနှိပ်ထားပေးမယ်ဆိုလို့ရှိရင်တော့သူက45 degree အဲ့တော့ကျွန်တော် control z ပြန်နေလိုက်မယ် sorry ကျွန်တော်အခုဒီမှာ rotate 2ကို rotate ပေါ့နော်ကျွန်တော်ပြန်လှည့်မယ်အဲ့လိုလှည့်တဲ့ချိန်မှာကျွန်တော်ဒီ shift key လေးကိုဖိပြီးနှိပ်ပြီးတော့လှည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုး45 degree ပြီးရင်ကျွန်တော်90 degree 135 degree 180 degree 225 degree ဆိုပြီးတော့ကျွန်တော်ဒီအချိုးစားညီညီလှည့်နေအောင်အခုလိုမျိုးကျွန်တော်တွေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ45 degree လှည့်ကျင်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးလေးကျွန်တော် shift key လေးနှိပ်ပြီးတော့လှည့်လိုက်မယ်ပြီးရင်ကျွန်တော် shift key ရော mouse ရဲ့ left click ကိုကျွန်တော်ဒီလှုပ်ပေးလိုက်မယ်ဟုတ်ပြီနော်လွယ်လေးပဲဘာမှမခက်ဘူး okay အဲ့လိုလှုပ်ပြီးလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်သူ့ကိုကျွန်တော်ကနည်းနည်း control side ကိုပေါ့နော် control order လေးနဲ့နည်းနည်းလေးကျွန်တော် sorry adjustment လုပ်ပေးလိုက်ဟုတ်ပြီအဲ့လိုလုပ်ပေးပြီးွားလို့ရှိရင်ကျွန်တော်တို့ကဘာဆက်လုပ်ဖို့လိုလဲဆိုလို့ရှိရင်သူ့ရဲ့ဒီ point လေးတွေကိုကျွန်တော်က direct selection tool လေးနဲ့ကျွန်တော်ကကစားပြီးတော့ရေစက်ကြတဲ့ effect ပုံစံမျိုးလေးကိုကျွန်တော်တို့ကရှောင်းအောင်ပြုလုပ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာကျွန်တော်ဒီ direct selection tool ကိုယူမယ်ယူပြီးလို့ရှိရင်ဒီနေရာမှာကျွန်တော်ပြောချင်တာဒီ direct selection tool ကဘယ်နေရာမှာကျွန်တော်တို့ခေါ်ပြီးအသုံးပြုရလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ pad ပေါ့နော်ဒီကောင်းကိုကျွန်တော် pad လို့ခေါ်တယ်ဟုတ်ပြီနော် PATH pad လမ်းကြောင်းလို့ခေါ်တယ်ဒီလမ်းကြောင်းလေးတွေကို control လုပ်ချင်တဲ့အခြေအနေမှာ direct selection tool ကိုအသုံးပြုပါတယ်ဟုတ်ပြီနော်အဲ့တော့ direct selection tool ကိုကျွန်တော်ကဘယ်အခြေအနေမှာအသုံးပြုလို့ကျွန်တော်ရဲ့ PATH pad ဆိုတဲ့လမ်းကြောင်းတစ်ကြောင်းချင်းစီကို control ထိန်းချုပ်ချင်တဲ့အချိန် manually ကိုယ့်ဘာသာကို control ထိန်းချုပ်ချင်တဲ့အခြေအနေမှာကျွန်တော်ဒီ direct selection tool ကိုအသုံးပြုပါတယ်အဲ့တော့ကျွန်တော်ဒီမှာ direct selection tool ကိုယူပြီးတော့ဒီနေရာကိုကျွန်တော်ဒီ control လုပ်လို့ရတယ်ဒီနေရာမဟုတ်เนาะအကုန်လုံးကျွန်တော် control လုပ်လို့ရတယ်တစ်ခုချင်းစီလုံးမယ်ဆိုလို့ရှိရင်လည်း point တစ်ခုကိုထောက်ပေးလိုက်ဒီမှာကျွန်တော်တစ်ခုချင်းစီလည်း control လုပ်လို့ရတယ်ဒါကျွန်တော် direct selection tool ရဲ့ pad ကို control လုပ်လို့ရတဲ့အားသာချက်အဲ့တော့ကျွန်တော်ဒီမှာရေစက်ကြတဲ့ effect လေးကိုအောက်မှာချွန်လေးဖြစ်စေချင်တဲ့အတွက်ကြောင့်မလို့ဒီအောက်မှာရှိနေတဲ့အနားသုံးနာလုံးကိုကျွန်တော်က select လုပ်ပြီးတော့ direct selection tool နဲ့ control လုပ်မယ်ဒီလိုမျိုးကျွန်တော်တို့က point တွေကိုဒီမှာဆိုလို့ရှိရင်4 point ရှိရပါတော့ဒီ point ကိုကျွန်တော်မလုပ်ဘူးဒီ channel 3 point ကိုကျွန်တော်တို့ကဘယ်လိုမျိုး select လုပ်ပြီးတော့ control လုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒါ shift key လေးကိုနှိပ်ထားလိုက်ပါအဲ့တော့လူကြီးမျိုးတို့တကယ်ကျွန်တော်ဒီမှာသတိထားပါသည်ကျွန်တော်ဒီ pad ကို control လုပ်မဲ့ point ကိုပေါ့နော် select လုပ်လိုက်တဲ့အချိန်မှာသူ့ရဲ့ point ရဲ့ဒီ icon လေးဒီပြောင်းသွားတာကိုအခုလိုမြင်ရလိမ့်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်အလယ်မှာအဖြူအောင်လေးသူ့ကိုကျွန်တော် shift key နှိပ်ပြီးတော့ဖိပေးလိုက်မယ်ဆိုလို့ရှိရင် sorryဒီ point လေးကိုကျွန်တော်ဖိပေးလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ icon လေးဒီအလယ်မှာကျွန်တော်တို့ဒီပြောင်းသွားတာကိုတွေ့ရလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းကျွန်တော် shift key နှိပ်ပြီးတော့ဒီ3 point ကိုကျွန်တော်ဒီ select လုပ်လိုက်ဟုတ်ပြီနော်အဲ့လိုလုပ်ပြီးတဲ့အချိန်မှာဘာမှလုပ်စရာမလိုကျွန်တော်တို့ရဲ့ဒီကောင့်ကိုဆွဲပေးလိုက်ဒါဆိုလို့ရှိရင်အလဲကိုဆွဲပေးလိုက်ပါနော်ဒါဆိုလို့ရှိရင်ကျွန်တော်ဘယ်လိုမြင်ရမလဲကျွန်တော်ရဲ့ရေစက်ကြတဲ့ effect ပုံစံမျိုးကိုရမှာဖြစ်ပါတယ်ဟုတ်ပြီအဲ့လိုရဝါပြီးတဲ့အချိန်မှာကျွန်တော်ဘာမှမကြံတော့ဘူးဒီရေစက်ကြတဲ့ effect မှာပေါ့နော်ကျွန်တော်ဒီ color လေးထည့်မှာလား fade ပေါ့နော်ဒါမှမဟုတ်ကျွန်တော် stroke ထည့်မှာလားအမျိုးမျိုးရွေးလို့ရတယ်အဲ့တော့ stroke ဆိုတာဘာလဲ fade ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်ရှင်းပြမယ် stroke ကကြောက်ကျွန်တော်အနားသက် line လေးထည့်တာ fade ကကြောက်ကျွန်တော်အထဲမှာထည့်တာအဲ့တော့ဒီရေစက်ကြတဲ့ effect ကိုကျွန်တော်အလဲမှာ color ထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်ကြိုက်တာရွေးပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ထည့်လို့ရတယ်အဲ့တော့ဒီကောင်းကဘာလဲဆိုလို့ရှိရင်ကျွန်တော် Photoshop မှာဆိုလို့ရှိရင် foreground color နဲ့ background color ကို change လို့ပဲဒီရှေ့မှာမြင်နေရတဲ့
line ပြည့်နဲ့စတူကန်လိုပုံစံမျိုးပေါ့နော်စတူယန်လို့ခေါ်မလားကျွန်တော်လည်းမှတ်မိရောဟုတ်ပြီနော်အနားလေးနားညီနေတဲ့စတူယန်လိုပုံစံမျိုးကကျွန်တော်တို့ဒီ fade အလဲကကြတော့ sorry ကျွန်တော်အနောက်ကကြတော့ကျွန်တော်ဒီ stroke ဟုတ်ပြီနော်အဲ့တော့ကိုဒီ stroke ထဲမှာလား fade ထဲမှာလားကျွန်တော်ဒီမှာလာပြီးရွေးလို့ရတယ်ဒါက color ကိုအရှင်းနဲ့နောက်ချိန်တာ soft လုပ်တာဟုတ်ပြီနော်တကယ်လို့ကိုကဒီ color နဲ့ stroke ထည့်ခြင်းနဲ့ဆိုလို့ရှိရင်သူ့နောက်မှာရှိနေဒီကောင်လေးကိုကျွန်တော်တို့ဒီ mouse ရဲ့ left click လေးနဲ့တစ်ချက်နှိပ်ပေးလိုက်ပြီးရင်ကျွန်တော်ဒီမှာ stroke ထည့်Okay အဲ့တော့ကျွန်တော် stroke ထည့်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် appearance ထဲမှာ stroke ကိုကျွန်တော်ဒီမှာ10 point အဖြစ်ကျွန်တော်ထည့်လိုက်မယ်ဟုတ်ပြီနော် Okay အဲ့တော့ကျွန်တော်ဒီနေရာမှာနောက်တစ်ခုထပ်ပြောချင်တာလူချင်းမျိုးတကယ်ကျွန်တော်ကအခုကျွန်တော်မြင်နေရတယ်လို့မျိုးဒီမှာ appearance ကိုမမြင်အောင်ဆိုလို့ရှိရင် window ထဲကိုလာဒီမှာကျွန်တော်တို့ appearance ဆိုတာရှိဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်အမှန်ချစ်ပေးထားလိုက်ပါဒါဆိုလို့ရှိရင် appearance ကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ color ကိုကြိုက်လားကြိုက်တာမကြိုက်တာဒါပေါ့နော်ကျွန်တော်ဒီ tutorial illustration တခုအနေနဲ့ပြရတဲ့အတွက်ကြောင့်မလို့ဒီ color အနေနဲ့ပဲထားလိုက်မယ်တကယ်လို့လူချင်းမျိုးတကယ်ချင်းတို့က color change နေတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ swatch ထဲမှာလည်း sorry အရင်ဆုံးကျွန်တော်ဒီကောင်ကို select လုပ်ပေးထားလို့ဟုတ်ပြီကျွန်တော် select လုပ်ပေးထားရယ်ဒီ swatch ထဲမှာ color ကြီးလာ change လို့ရတယ်အဲ့တော့ကျွန်တော်ဒီ fade ကိုကစားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးကျွန်တော်တို့လာ change မယ် fade ကိုကျွန်တော်ကစားမယ်ပေါ့နော်ဒီထဲမှာကျွန်တော် color အမျိုးမျိုးလာ change လို့ရတယ်ဒါ swatches ထဲမှာဟုတ်ပြီနော်အဲ့တော့ကိုကဒီ swatches တွေမှာပဲ color တွေကိုထပ်ပြီးတော့အမျိုးမျိုး change အောင် preview အနေနဲ့ကျွန်တော်ကြည့်ကျင်တယ်ဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်တို့ကို change ထားတဲ့ color လေးပဲဖြစ်ဖြစ်တခြား swatches ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော် double click နှိပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီ swatch options box လေးကြာလာလိမ့်မယ်ပေါ့နော်ဒီလိုကြာလာတဲ့အချိန်မှာကျွန်တော်ဒီမှာ preview လေးကိုနှိပ်ပြီးတော့ဒီမှာကျွန်တော်ဒီ slider bar လေးတွေကိုကစားပြီးတော့ကြိုက်တဲ့ color လေးကို change လို့ရတယ်တကယ်လို့ကိုကဒီမှာ preview လေးကို uncheck လုပ်ထားရဆိုလို့ရှိရင်တော့ကြည့်လို့ရမှာမဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့ကြည့်ကျင်တယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ color လေးကိုအမျိုးမျိုးကစားလို့ရတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီမှာဘာ color လေးထားမလဲဆိုလို့ရှိရင်ကျွန်တော်ဒီ color လေးပဲထားလိုက်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီနေရာမှာနောက်တစ်ခုထပ်ပြောချင်တာဒီဘောက global box လေးပေါ့နော်ဒီကောင်လေးလိုလည်းကျွန်တော်အမှန်ချစ်ပေးထားပါဒါကဘာဒိတ်ပဲလဲဆိုလို့ရှိရင်ကျွန်တော်ဒီတခြား graphic designer တယောက်ကပဲဖြစ်ဖြစ်ကျွန်တော်ဒီလိုမျိုးဟို swatches color ကိုပြန်ပြင်ချင်လို့ပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ရဲ့ Adobe Illustrator ပေါ့နော် color space တွေပြောင်းသွားလို့ပဲဖြစ်ဖြစ်ဒါ global ကိုကျွန်တော် check လုပ်ပေးထားမယ်ဆိုလို့ရှိရင် color တွေဒီသူ update လုပ်ထားသလိုအလိုလျောက်ပြောင်းလဲတော့မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီမှာ okay နှိပ်လိုက်မယ်ပြီးရင်ကျွန်တော်နောက်တစ်ခုဘာဆွဲဖို့လိုတော့ဒီနားလေးမှာကျွန်တော်ရဲ့ဒီ website ကိုပြန်သွားကြည့်အောင်နော်ဒီနားလေးမှာဒီလိုမျိုး line လေးကိုကျွန်တော်ပြန်ဆွဲကြည့်အောင်ဟုတ်ပြီနော် line လေးရဲ့ asset လေးကိုကျွန်တော်ဆွဲကြည့်မယ်အဲ့တော့ကျွန်တော်ဒီမှာ line လေးကိုဆွဲခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဘာမှမခက်ဘူး add to လေးကိုလာမယ် add to လေးနဲ့ဒီကောင်လေးကိုကျွန်တော်တို့ဆွဲပေးလိုက်တကယ်လို့ကိုက alignment လုပ်ချင်တယ်ဆိုလို့ရှိရင်လည်းဒါမှမဟုတ်ကျွန်တော် symmetrical ပေါ့နော်အချိုးစားညီဖြစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ shift key လေးကိုနှိပ်ထားပေးလိုက်ပါဒါဆိုလို့ရှိရင်အချိုးစားညီတယ် add to တခုကိုရမှာဖြစ်ပါတယ်အဲ့တော့ add to ဆိုတာကျွန်တော်ဒီစက်ဝန်းအပြတ်တွေကိုအပိုင်းပိုင်းအပြက်လေးပေါ့နော်စက်ဝိုင်းမှာရှိတဲ့အဝန်းပိုင်းအပြက်လေးကိုဆွဲတဲ့တူးတစ်ခုဖြစ်ပါတယ်နောက်တစ်ခုကျွန်တော်ဘာလို့မလဲဆိုလို့ရှိရင်လွယ်လွယ်လေးပဲဒီမှာကျွန်တော်ရေစက်လိုအဝိုင်းဖက်လေးလိုပဲဒါဘာမှမခေါကျွန်တော် elist 2ကိုလာပြီးတော့စက်ဝိုင်းဆွဲမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော်တို့ဒီလာပြီး shift key လေးနှိပ်ပြီးဆွဲပေးထားလိုက်ဟုတ်ပြီနော်အဲ့တော့ကိုကတကယ်လို့ DS stroke ကိုကစားခြင်းနဲ့ဆိုလို့ရှိရင် appearance တွေကိုလာဒီမှာကျွန်တော် stroke ပိုင်းကို file လောက်ထားလိုက်ဟုတ်ပြီနော် okay ဒါဆိုလို့ရှိရင်ကျွန်တော်ဒီ zoom ကို alter နဲ့နောက်နဲ့ပြန်ဆုပ်ပြီးတော့ alter နဲ့ပေါ့နော်mouse scroll wheel လေးနဲ့ပေါင်းပြီးတော့နောက်ကိုပြန်ဆုပ်ပြီးတော့အခုလိုကျွန်တော်တို့ပြန်ကြည့်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ရေစက်ချတဲ့ effect က perfect ဖြစ်သွားပြီလားဖြစ်သွားပြီဒါပေမဲ့ကျွန်တော်တို့ဒီ website မှာပြန်ကြည့်သလိုမျိုးပေါ့နော်ဒီနားလေးမှာကျွန်တော်တို့ဒီကလုံးပေါ့နော်နောက်ထပ်ရေစက်ချတဲ့ effect လေးကိုဒီနားလေးမှာကျွန်တော်ထပ်ထည့်ခြင်းသေးတယ်အဲ့တော့ဘယ်လိုထည့်မလို့မလားဒါဘာမှမခက်ပါဘူးကျွန်တော်အကုန်လုံးကို select လုပ်လိုက်ဟုတ်ပြီနော်လူချင်းမင်းတို့တကယ်ကျွန်တော်ဒီနေရာမှာduplicate လုပ်မယ်ဆိုလို့ရှိရင်အကုန်လုံးကိုတေချာ select လုပ်ထားဖို့လိုတယ်တကယ်လို့ကျွန်တော်ကအကုန်လုံးကိုတေချာ select မလုပ်ပေးထားဘူးဆိုလို့ရှိရင်တချို့အရာတွေဒီပါလာမှာမဟုတ်ပါဘူးဟုတ်ပြီနော် okay အဲ့တော့ကျွန်တော်တို့ဒီမှာအကုန်လုံး select လုပ်ထားသေးကြပြီအဲ့လို select လုပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ duplicate လုပ်ချင်တယ်ဆိုလို့ရှိရင်လွယ်လွယ်လေးပဲကျွန်တော် order key လေးကိုနှိပ်ပြီးတော့လွတ်တဲ့နေရာတစ်နေရာလေးကိုထောက်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်နောက်တစ်ခုကိုလွယ်ကူကူပဲ copy ထားသလိုမျိုး duplicate လုပ်တဲ့ပုံစံမျိုးဖြစ်ရတော့မှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ website မှာပြန်ကြည့်တဲ့ချိန်မှာဒီညာဘက်အပေါ်တောင်လေးမှာ icon လေးကနောက်တစ်ခုဖြစ်ရှိနေပါတော့အဲ့တော့ဒီလို effect မျိုးလေးကျွန်တော်ကရစေချင်တဲ့အတွက်ကြောင့်မလို့လွယ်လွယ်လေးပဲ shift နဲ့ alter နဲ့ကို symmetrical ကြကျွန်တော်တို့ဒီပြန်သိမ်းပြီးတော့ကျွန်တော်ဒီမှာ move to ကျွန်တော်ရွေးတာเนาะဟုတ်ပြီเนาะ move to လေးကိုဒါကျွန်တော် move to လို့လည်းခေါ်တယ် selection to လို့လည်းခေါ်တယ်ဟုတ်ပြီเนาะအဲ့တော့ okay ကျွန်တော်ဒီကောင်လေးကိုယူပြီးတော့ဒီပေါ်လေးမှာလာပြီးတော့ဖြည့်လိုက်အောင်မယ်ဒါဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီokay လွယ်လွယ်လေးပဲဟုတ်ပြီเนาะအဲ့တော့လူချင်းမတို့တကယ်ကျွန်တော်ဒီကောက်အောင်မှာလာပြီးတော့ fade color ကစားခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်ဒီမှာကြိုက်တဲ့ color ကိုလာရွေးလို့ရတယ်အဲ့တော့ဒီမှာလည်းရွေးလို့ရတယ်ဒီမှာလည်းရွေးလို့ရတယ်အဲ့တော့ကိုဒီဘဲ color ရွေးမှာတော့အမျိုးမျိုးရွေးလို့ရတယ်ဟုတ်ပြီเนาะ okay ကျွန်တော်ဒီ color လေးကိုရွေးလိုက်
ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ဒီနေ့ Adobe Illustrator ဆိုတဲ့ graphic designer software ထဲမှာရေးစက်ကြတဲ့ effect ကလေးကိုဘယ်လိုမျိုးလွယ်ကူကူဆွဲရလဲဆိုတော့ knowledge sharing tutorial video လေးကတော့ဒီလောက်ပါပဲအဲ့တော့ကျွန်တော်ဒီနေ့ဆွဲခဲ့တဲ့အရာလေးနဲ့ပတ်သက်ပြီးနည်းနည်းလောက်လေး recap လေးပြန်လုပ်ကြည့်အောင်နော်ကျွန်တော်ဘာ tool တွေကိုအသုံးပြုခဲ့တော့ကျွန်တော် rectangle tool ကိုပထမဆုံးအနေနဲ့အသုံးပြုတယ်ဒုတိယတစ်ခုကကျွန်တော်ဒီမှာ add tool ကိုအသုံးပြုပြီးတော့စဝုံအပိုင်းပြတ်တွေကိုဆွဲတယ်နောက်တစ်ခုကကျွန်တော် ellipse tool ကိုအသုံးပြုတယ်ဟုတ်ပြီနော်အဲ့လိုမျိုးကျွန်တော်အသုံးပြုတဲ့အချိန်မှာ symmetrical ကြအချိုးစားညီညီဖြစ်စေချင်တယ်ဆိုလို့ချင်းကျွန်တော်တို့ဒီဘာ shortcut key ကိုနှိပ်ရတော့ shift key ကိုကျွန်တော်အသုံးပြုပြီးနှိပ်ရတယ်ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်ဘာ tool ကိုအသုံးပြုရတယ် direct selection tool ဆိုတဲ့ဒီ tool လေးကိုအသုံးပြုရတယ်ဒီ tool လေးရဲ့အလုပ်လုပ်ပုံကဘာတော့ကျွန်တော်တို့ဒီပတ်ရဲ့လမ်းကြောင်းတွေကိုcontrol လုပ်လို့ရတဲ့ tool လေးတစ်ခုဖြစ်တယ်ဒါသူ့ရဲ့အလုပ်လုပ်ပုံပေါ့နော်ပြီးရင်နောက်တစ်ခုကကျွန်တော်ဒီ fade တွေ stroke တွေကိုဘယ်လိုဖြည့်လဲဆိုတာသိတယ်နောက်ပြီးကျွန်တော် swatches တွေမှာ preview နေနဲ့ဘယ်လိုကြည့်လို့ရလဲဆိုတာကိုသိတယ်အဲ့တော့ရေးစက်ကြတဲ့ effect tutorial video လေးကိုကြည့်ပြီးတော့ Adobe Illustrator ကိုရင်းနှီးနှီးနဲ့ကျွမ်းဝင်ဖြစ်မယ်လို့မျှော်လင့်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ effect ကိုဖန်တီးတာပဲဒါပေမဲ့ကျွန်တော်တို့ဒီ tool တွေကိုဘယ်လိုမျိုးအသုံးပြုရလဲ zoom ကိုဘယ်လိုမျိုးဆွဲကြည့်ရလဲတကယ်လို့ duplicate လုပ်ချင်တယ်ဆိုလို့ရှိရင် order နဲ့တင်ရတကယ်လို့ multiple user ဆိုလို့ရှိရင် option နဲ့ပေါ့နော်ဒီ shortcut key တွေအလုပ်လုပ်ပုံလေးတွေကိုတေချာမှတ်ပေးထားရဆိုလို့ရှိရင်အဆင်ပြေပါပဲအဲ့တော့ကျွန်တော်ကရေးစက်ကြတဲ့ effect ကိုဒါသင်ပေးနေပေါ့နော်နောက်ကအလုပ်လုပ်ပုံတွေကိုသိစေချင်တဲ့အတွက်ဒီနေ့ tutorial video လေးကိုပြုလုပ်ရခြင်းဖြစ်ပါတယ်အားလုံးပဲသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်တကယ်လို့လူချင်းမျိုးတကယ်ရင်တို့သဘောကျတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ video လေးကိုအားပေးရအနေနဲ့ like and share လေးလည်းလုပ်သွားပေးလို့ရပါတယ်နောက်ပြီးကျွန်တော်ရဲ့ Adobe Village YouTube channel ကိုလည်း subscribe note လုပ်ထားပေးပါဟုတ်ပြီနော်ကျွန်တော် tutorial တွေကိုမပြတ်တမ်းတင်ပေးသွားမှာပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ Adobe Illustrator သင်ခန်းစာပဲဖြစ်ဖြစ် Adobe software နဲ့ဖြစ်ဖြစ်ပေါ့နော်တခြား software နဲ့ပတ်သက်ပြီးတော့သင်ပေးတဲ့ knowledge sharing video တွေမှာအတူတူထပ်တွေ့အောင်အားလုံးပဲအဆင်ပြေပါစေ creation များများလုပ်နိုင်ပါစေ see you ပါ